Alo mấy mình là bà kì Thì nè xong chai xì đề trò chàng Xong cắp bộ xì đề trò chàng ổ ra xì lù Mà mình alo chân đi bì Alo mà mẹ lù đi nhìn nhìn lì mà bì nó Mà mình lù thì nè Thì cắt lì tì vẹt xong hoa mà mình lù tập huy vẹt ra rò mẹ nó Chà ta nhau mẹ mà mình chết tò tù lì trò Mà mình chết bì ra rè ta xây tàn nè Nó xây tàn nè ta chà rò bà xông tù Bà xông tù khá lì mà mình lù lù yên thách chà mẹ ta Mà mình lù bì à mẹ hà bò nó Bì à mẹ hà bò nó Thì á chà rò bà mình lù bà xông tù bò Bà xông tù ta lù yên thách chà bò tù bà xông tù thì quên hà nó ติ้งฉี่ได้อะตะควายเอาตะติ้งน่ะตามหมดแล้วสิอะล่ะสรุปแม่มรุดีมาปะซ้อดีมายาไปพี่รองางะปี้แจ่ถั่วล่ะแม่งางะปี้แจ่งางะปี้แจ่ปี้บ่าวตะแม่งางะปี้แจ่งางะปี้แจ่กูอู้ได้แท้ถ่าไล่ดอกยาไปเลยรองางวะมาจ้ะงางะปี้แจ่มรุดตะบาวะอะไตซอรอเลยเนเนเลยเนาะดีอาเลยอ่ะพี่รองมาฉะหมองเฮ้เนาะดีนี้ตั๊กเนาะฉะหมองเฮ้ถ้าจ้ะรอแม่มรุ สมองนี่หมดยังไม่ซ้าจินเลยหลูช่างไปมั้ยอเนงเงินเลยอลิเตลิเว้หลูจินเลยหลูจ้ะเนาะแม่มิรุว่าเลิกไปมั้ยเนาะเออทีนี้มาแม่สรุปสิหมาลุยาเลยแม่มิรุน้องงะเมี้ยถั่วลาแม่งะเมี้ยจ๋าบ่าวตะมีถ้าแม่มิรุดีอ่ะงะเมี้ยอันนี้เดียวกว่าซ้าจินเลยสรุปฉะปี้ทาเลยมะนี่อ่ะเลยฉะได้ทีนี้เลยถ่ฉะทาเลยเนาะงะเมี้ยซ้าจินเลยสรุปถ้าจ้ะแม่มิรุกะกะดิอตีเว้ส่งจ่อเนาะกะกะดิอตีเว้ส่งว่ามะมีอเส้นหยองนี่ไม
အဲ့တော့ဖုန်းတောက်ပေးရပါလားဖုန်းတောက်ပေးရပါလားနော်ပါပြီးတော့ဒင်းသီးစားရည်စိန်လေးဒီနေ့ဒင်းသီးစားရည်စိန်လေးเนาะဒင်းသီးစားရည်စိန်လေးရမယ်เนาะအဲ့ဒါအကုန်လုံးစားကျင်တဲ့သူတွေဒင်းသီးစားရည်စိန်မှားလို့ရပြီเนาะဒင်းသီးစားရည်စိန်မမီးနောက်ကအဲ့ဒင်းသီးစားရည်စိန်မှာရှင်ကောင်းလုံးလို့ညာကလေးတွေတော့စားကြဒင်းသီးစားရည်စိန်သူတို့တော့စားတယ်ဆိုတော့တွတ်တာကြည့်လိုက်အရင်ကောင်းတော့သမီးဓာတ်ကလေးပေးပါအောင်အမဖုန်းတောက်ကလေးပဲထားတယ်ဩဟိုမှာကဲထဲတော့မြအောင်မကားရောက်နေပြီ9နာရီရောက်ပို့အောင်ကောင်းကောင်းအောင်မအိမ်ရသေးဘူးညာနေကအဲ့လိုစွန့်ကြိုက်နေဆိုကိုကအဲ့လိုကုသိုလ်လေးရတာပေါ့နော်ကုသိုလ်လေးရဝင်လေးရောလူတဲ့လူတွေလည်းစိတ်ချမ်းသာကိုကျမ်းမာအောင်အကုန်လုံးမမီးစိတ်သာမောက်စွန့်နေပြီနော်စိတ်သာတုံးပွဲအေးမိုင်းစမတီရှူမောက်တီရှူအစ်စ်တစ်ခုလောက်ပေးဟုတ်တယ်နော်စိတ်သာနှစ်ကလည်းမမီးအများကြီးမရတော့ပါဘူးနောက်ထပ်နောက်ထပ်ဟွာလောက်ပဲရတော့မယ်။တပွဲလောက်ပဲရတပွဲခွဲလောက်ပဲရတော့။ဤနေအောင်လုပ်ထား။ဆရာတော်ကြီးစားမှဖုံးမိမှဆိုတော့လေ။ဟိုနည်းနည်းလေးဝင်းနီးနဲ့အညီဖဲ့ရွက်နေဖို့မရအောင်ဆရာတော်ကြီးကြောက်စိတ်သာတုံးပွဲ။စိတ်သာအညာချက်ကလေးကောင်မမီဝတ်တော့စစ်ခတ်ဒီအဖုံးကမမမှန်အောင်ဖြစ်နေကြလားအဖုံးနောက်ထပ်ရှိသေးလားသူတမီးရှိသေးတယ်အေးပေဒီဖုံးကမဟုတ်ဘူးသူ့အဖုံးမဟုတ်ဘူးဒါရတထောင်ရဲ့ဟာကြီးဖြစ်နေမောက်ပြတော့အဲအဖုံးကဒုက္ခပေးဖွင့်ကြည့်ပါဦးလားဟုတ်ပါ့မလားအခုတော့ပြအောင်အဲ့ဒါဟုတ်ရဲ့လားဟုတ်တယ်လေ။ဟုတ်စီ။ဒီကောင်တော့တက်တာ။အဲ့ဒါမျိုး။ဘွားဒဲဒီဘူးတွေမှာပေးပါအောင်။ဘုံကဒုက္ခရအောင်အဖုံးကအဲ့နဲ့အဖုံးကအဲ့ဒါလည်းမဟုတ်ဘူး။အာစိတ်တော့ဘုံကြီးအဖုံးကြီးမဟုတ်ဘူးသူက။အောက်ပိုင်းနေစီပါ။အောက်ပိုင်းနေနေချက်ပါကြည့်လား။အာအသေးလားအဲ့ဘူးအသေးလားခဏကြာအာနည်းလေးလိုက်နေတာရရအဲ့ဒါဆိုအဲ့ဒီအဖုံးနဲ့ဒါနဲ့ပဲတရားမရအောင်ဒါဖဲလိုက်တော့ဒါမဟုတ်ဘူးဒါလားအမဟာဒါအဲ့ဒါလားအဖုံးကခဏနေဒါဆိုဒါနဲ့ဒါနဲ့အဆင်ပြေတာအဲရနော်ဒီကောင်လေးပါရတပွဲဟောင်းမဲ့ချက်ဒါပွဲကြီး3000ပွဲသေး1000ပဲနော်ပွဲသေးဆိုလူ၄၅ယောက်လောက်စားလဲပွဲသေးဆို2ယောက်လောက်စားလို့ရတယ်2ယောက်ဆိုမင်းရဲ့ရှော့ပြောတာယောက်အစားမကြည့်တဲ့လူဆို3ယောက်လောက်စားလို့ရတယ်တယောက်ကို2တုံးနှုံးမစားအောင်ငါစိတ်သားဆိုတာခုအဖုံးကြီးစိတ်နေလိုက်ဘုံဝတ်တို့စိတ်ကအဲ့ဘက်ကကတ်လိုက်တော့ယောက်ချီရမယ်တအိတ်ချင်းချီရမယ်အဖုံးကတိတ်ချာကန်လိုက်ခါပြုတ်ထွက်အောင်မှာမ
ပဲဖုန်းခံရမှာဒီဟာလားနော်ဟုတ်တယ်အဲအဲ့ဒီဒီဟာနဲ့ဒါနဲ့ပဲအဆင်ပြေလို့ခဏဘူးကဟိုဘူးကကြည်အမှန်တရားအတူတူပဲပိုးဆင်းရတော့အတူတူပဲဒီလိုမျိုးမှာဒီနေ့တော့ဘူးတွေကဥစ္စာမြင်တအားဒုက္ခပေးတာအဲ့ဆိုင်ကဘယ်လိုလဲလို့မင်းကလေးလုံးမလုံးလားစစ်တာလားမသိဘူးဒါမှမဟုတ်ကုံမှုစိုက်ရင်ဝါစကားတွေများပြီးတော့လုံးချင်ရင်လုံးပြီးထဲ့ကြတာအဲ့ဘူကအော်လာတာပြီးမယ်အဲ့ဘူကခွဲနေဘူးဘူဒီလိုဘူးနဲ့ပဲပြီးမှနဲ့ဘူကြီးတယ်တည်းမနေ့ကအရာဟွာအတူအဲ့ဘူပြန်ပြီးမှအဲ့ဘူကဟိုမောင်ဆန်းနာပြရတယ်ဟာလေပြရတယ်မောင်ပြီးဒီဘူကလည်းဟုတ်လားအဲ့ဘူနဲ့ပဲလားယမိုက်ကြီးချိန်လိုက်တယ်ဟောယနှစ်ဘူးသမီးကမင်္ဂလာပါတဲ့မင်္ဂလာပါရှင်စိတ်သားရမယ်မင်းတို့တုံ့ပြန်တော့ဒါကနောက်ထပ်၄ဝက်လောက်တော့ရအောင်မယ်လေစိတ်သားလေးပြီးပြီလေးလုပ်ပေးလားမပြီးထဲမယ်သမီးအဲ့စိတ်အဲ့ဘဇုံကယူသွားလို့ရပြီပေးထားမယ်မပြီးထဲမယ်မပြီးထဲကွယ်တူးစရာလဲသမီးဘုန်းကြီးငါးပါးစာနော်ညူဒီမုံလေးပါထည့်ပေးဆရာတော်ကြီးยกยกถ้า3ปวยปวยตีปวยตีอ่ะ1000กว่าปวยจี้อ่ะ3000มั้งสิทธิ์น่ะก็ถ้าน้อมมาเตยเนาะบะซูลูกอ่ะโหสิทธิ์ตาเนี่ย3ปวยปีไปเนาะเตชะฉีไล่တော့สิทธิ์ตาเนี่ย3ปวยนี่บะซูลูกอ่ะ3ปวยတော့ကတော့ခေါက်ခိုင်းလုံးမြတ်ဒီတော့ကပြောတာပြောနော်ကဲ့ဒီအရမ်းကဒီကကောင်းခါချလိုက်တော့ဘာမှမဖြစ်ဘူးတန်လင်းအောင်ချမ်းသာပို့ကအောင်မတန်လင်းပေါ့နီးရဒေဒီကိုမေးတာတန်တန်အောင်ချမ်းသာတော့နည်းနည်းဈေးများမယ်နဲ့သူပဲဒယ်ရီကိုအဲဒယ်ရီမနေ့ကပြောပြထားတယ်တန်လင်းအောင်ချမ်းသာ तू ကတန်လင်း2ရောက်3ရောက်ရှိရင်တော့မင်းတို့တန်လင်းရတယ်အဲ့လိုမျိုးတန်လင်းက तू ကအောင်ချမ်းသာဆိုနည်းနည်းဈေးများရတယ်သူအောင်မဆောင်တော့ပြန်မှာကာလအခုလိုချင်းဆက်ပေးပါလားမင်းတို့အဲ့ဘက်ဟိုအဖြစ်ထည့်ပေးလိုက်မယ်နော်တန်လင်းစားချင်တယ်ဆိုပြောရတယ်1200လောက်တော့ပေးရမယ်တော့မွေးနဲ့ပြတ်သွားရင်တော့မွေးနဲ့ပြတ်သွားရင်လုံးပြရတယ်ပစုံကတော့မွေးနဲ့ပြတ်ပြီပစုံကလိုချင်ထက်ရမယ်နော်ထက်ချက်ပေးမယ်မင်းကအဲကတ်စတမာတွေအကုန်လုံးတပြေးတည်းပဲအဲအလူရှိလို့ဒီလိုအကုန်လုံးအတွက်ချက်ပေးထားအကုန်လုံးစားခြင်းတဲ့ဒီဘူးဆိုင်ဖုံးဆက်ပေးပါအောင်နော်လူရမင်းကဒီမှာရေးထားတယ်။ကဲ။ပစုံ3ပွဲပြက်။ဒီမှာဒီထည့်ရတာ။ထည့်ရတာပစုံ3ပွဲပြက်။ဒီမှာကုံပြီ။ဒီတော့ပစုံ3ပွဲပြက်သွားပြီ။ပစုံကပြောတော့တာဟုတ်လား။ဒီရတဲ့ခံခိုက်ဒီရတဲ့ခံခိုက်ပစုံတုတ်ကြည့်ရနော်စိတ်သား3ပွဲပစုံတုတ်3ပွဲပြီးပါရင်နော်ကြက်သား2ပွဲကြက်သားနဲ့မိမိရတမိချင်မောင်ရင်းမအောင်ထည့်ပေးပါအောင်မပြီးပြီးသွားရတမိပြီးသွားမယ်အရှိမရုပ်သီးမုံလေးနှစ်ထုပ်လောက်ထည့်ပေးလိုက်ဆရာတော်ကြီးရုပ်သီးမုံကြိုက်ရင်လည်းထည့်ပေါ့မကြိုက်ရင蒙蒙里媽媽叫了所以塞補了ญา無往低茶一樣了的借檔的呢借檔弄借完
ဒီမှာဒါဆိုရင်တပွဲစာပွဲကြည့်တပွဲစားပါတယ်ဒါနဲ့ရထားတယ်နော်ယောအချင်းရဲ့နှစ်ပွဲထဲမှာနှစ်ပွဲဝယ်တာချင်းရရောင်းမယ်လိုရင်လည်းရောင်းပေးမယ်နော်များများစားခြင်းနဲ့တူရောင်းပေးဆီရောက်လေးတရားပေးလိုက်ဒီပေါင်းချပေးလိုက်ဘူးဘုံဖုံးဆက်ပေးပါလို့နော်တရားမလားဒါပဲလိုမယ်မလားသမီးတို့အကုန်လုံးပါမယ်မထူးပါဘူးသွားကြည့်လိုက်ဟုတ်ကွာဘယ်ရောက်ပြီလဲဟိုဝင်းရောဟိုကဒီမှာမရတော့ဒီမှာမရဟိုကပါလဲဟိုတင်ကိုသွားတော့မှာလို့နော်တင်ကိုဖုံးဆက်ပြီဟိုကလုံးလိုက်အောက်မှာကိုကြီးဘူဘူရောက်နေပြီနော်ငါဆင်လာလားကြောက်ပြောလိုက်လက်ဖက်ထဲထဲဘူးအရှိလို့ပြောလိုက်ဘူးအရှိလို့လက်ဖက်ဒီပိုင်းထဲထဲဟာလို့ဘူးအရှိမရှိတော့ဘူးကပကင်တခါတခါဘူးတွေဝယ်ရတယ်တခါတခါကြာရင်မလို့ရမကြက်သားတစ်ပွဲဆိုတမိသားဆိုလုံးတနိုင်ငယ်လုံးတဆွေလုံးတစ်မျိုးလုံးစားလို့ရတယ်ဒီမှာဒီမှာအများကြီးပဲတကောင်လုံးထည့်တာတကောင်ထက်တောင်ကြော်ရင်ကြော်သေးတယ်ဒါဆရာတော်ကြီးအတွက်ရပြီကက်ကလေးဖန်အမအောင်ဒီဘက်ပြီးပါလားကျော်ပစုံကဖွားဖွားကြီးစားဖို့ဒီမှာတခါထမင်းစားမယ်ဆိုဟိုအလုံးလိုက်အတုတ်ဒီပိုင်းကမခွင့်ဘူးလေစိုင်းမခွင့်ဘူးလေအတုတ်ကစိုင်းမခွင့်တော့စားရနော်ချင်းရင်နှစ်ပွဲသမီးချက်သားမပြီးတို့စရာလက်ဆောင်ထည့်ပေးမယ်ဟိုဖုန်းကြီးဟိုအပြည့်ပြည့်ဖြစ်ပြီဒါလေးမှထည့်ပေးလိုက်သမီးနော်တို့စရာလည်းမှဒီတင်းကြီးမွေးနေရတင်းကြီးစိုင်းစင်လေးတစ်ခုကထည့်ပေးလိုက်ကောင်းဒါကောင်းတယ်နော်ဂျွန်ဂျွန်နဲ့ခလေးတောင်စားတာဘိမောက်ဝဲဝဲဒီဘိမောက်ဝဲတပည့်ကြိုက်ပါတင်းင်းလေးဆိုင်ကိုကပါစားစားတပည့်ကြီးလည်းညူမကြဘူးဘာပဲဖြစ်ကောင်းကောင်းအကောင်းမလို့မကြွေးဘူးလို့မကောင်းအဲ့အဲ့လိုမဟုတ်ဘူးစားစားလည်းအကုန်လုံးဝင်းကြီးအင်ချီကိုချဒါလည်းအမှုဝဲထည့်တယ်အကုန်လုံးတပုံးရောင်းရရောင်းမယ်မရောင်းရစားလိုက်အဲ့ဒါဘယ်တော့မှလည်းမစားရပါဘူးကဲကလေးကြီးကောင်းမှကောင်းကကတဲ့တပွဲပဲရတော့မယ်ကကတဲ့အသီးရဆုံးတော့ပါနော်ခမုန်းနေအတွက်ဒီလိုအသီးပဲတော့ပန်းစိမ့်ဝယ်လို့မရဘူးကွယ်ဘလောက်ဖြစ်ဖြစ်ဝယ်မယ်ဆိုတော့ဈေးမှာဝယ်မရဘူးပန်းစိမ့်လေးထည့်ကြတာမရဘူးအသီးရဒီအသီးရပဲရအဲ့တော့မနေလို့ပါပန်းစိမ့်လည်းမရဘူးမပန်းမကုန်စိမ့်ရဒီနေ့သွားဝယ်ရမယ်မရဘူးကိုယ်တိုင်စင်းရမှာခမုန်းနေတော့တပွဲပဲရတော့မယ်ကက်ကလေးအပြည့်ပဲဆောင်ရောတပွဲသုံးပွဲနော်ဟုတ်တာso sorry အစောဟွာအပြိုင်းနဲ့လောဖုန်းရတော့ဟွာကိုနှိမ်ပြီးတော့ထည့်မယ်နဲ့တူပါဟမ်ဆွဲချတာလေနှစ်တရားဒီပါနော်ဟောမဆန်းတော့အဲ့တော့ဘွဲတက်တက်ဆိုဟန်ဆွဲဝိုင်းကောင်းတယ်တကယ်တည်းရဆောင်ကတော့ဘွဲပဲရမှာတော့နော်တကယ်တည်းထဲကိုအဲ့လိုမျိုးအသားထဲကိုအဲ့လိုမျိုးငါတကောင်အောင်မှကြည့်အဲ့တော့မမေတို့ကဟောပေါ့
ချင်းချင်းနဲ့ပေါ့ဘယ်ချိခဲ့မြေပြီးကြော်ပါလားညရောမြေပြီးကြော်ဖွင့်လာတပွဲပဲကြံတော့လေအစောကြီးကြက်ပြီတဲ့ဘလောက်လဲတဲ့ဘာမှမမင်းရတယ်နော်မပြည့်တယ်ဘူးမပြည့်တယ်ဘူးဘူးကြော်လို့တို့စရာတမီဟိုကနဲ့ထည့်ပြင်မယ်မဟုတ်လားလေဘူးကလည်းဟိုကဟိုကတင်ကိုလာရင်တော့ရတယ်ဒီတရားနဲ့ထည့်တို့စရာနည်းမလားဒီအလဲမလေးအလဲမငပြည့်ထည့်ပြီးတော့ဘေးနားမှာဝမ်းလိုက်နော်အစောကြီးကြက်ပြီမမီးဒီနေ့စွန့်ထိုက်ပြီးရမှာမင်းတော့ချင်းနေလေရပြီ။ဟိုတင်းကြီးတိုင်းကလက်ဆောင်ထည့်ပေးလိုက်။မမီးလက်ဆောင်လည်းထည့်ပေး။တို့စရာတို့စားအောင်။ကက်ကရစ်အတီးရဆောင်တော့ရပြီ။ဘဇုံဘဇုံတို့ကသုံးပွဲကက်ကရစ်အတီးရဆောင်လာတော့။ဆရာတို့ကပြလိုက်အောင်နော်။ဒီမှာကားကတွေပါတော့ဆရာပြန်ပြီးတော့ check လုပ်အောင်မ။မမဟိုကမလုပ်ထား။နော်။ဒီနေ့စင်ကာပူလမ်းကြောင်းရှိရေနော်။စင်ကာပူကတလောက်ပေါင်းပါလား။အမောက်ပြီးလို့ရှိရင်ဘောင်းစားစားတော့ပြီအမစောနာအန်နီနီမာလာစိတ်ကမှတ်ထားဟမ်ဘွေးစားတယ်ငောင်းပြီးကြကအရင်ကောင်းတော့ငောင်းပြီးကြရှယ်ကောင်းတော့အမကြည့်ရှယ်ပဲအဲ့ဒါငူသီးမုတ်လေးနဲ့စားနော်ငါးလေးလည်းပါတယ်နော်ဘာဟင်းနေရလဲမမီတဲ့ဒီမှာမမီဘာဟင်းနေရလဲဆိုဒီမှာဒါတပွဲပဲရတော့မယ်ကက်ကရစ်အသီးပဲဆောင်อ่ะသူကတော့တပွဲပဲရတော့မယ်ကက်ကရစ်အသီးပဲဆောင်อ่ะเนาะတပွဲပဲရတော့မယ်ကြက်သားဟင်းရအောင်မယ်စိတ်သားပဲဟောစိတ်သားပဲရမယ်ပစွန်ထုတ်ရအောင်မယ်ငမင်းရအောင်မယ်ထက်ချက်အောင်မှာငမင်းချက်မှာမယ်ငမင်းရဟောငီးဟောခင်းဒီလောက်ထားရယ်เนาะငမင်းချက်မှာပြီးတော့ပစွန်ထုတ်ကလည်းပြခဏပြန်ကြပြီပါအမပစွန်ထုတ်ကလေးပစွန်ထုတ်ကလေးခဏလားပစွန်ထုတ်ဘန်းလေးเสียปิซี่พลาสติกปูนี่มาไล่ตรงนู้นแอนดีนี่ลายอยู่นี่มาเป็นหน้าชาโคหาเลยล่ะหือนี่โคปูล่ะ250ปูอ่ะ250ปูอ่ะอะพงอะพงเดี๋ยวกระปุกนี่ไก่มั้ยเออกระปุกดุ๊กดิออเดอร์ตัดเลยဆိုလို့ရှင်แม่มีตาโอ่ฉက်มั้ยเนาะဒီมากระปุกดุ๊กดิก้าวมากาวเนาะกระปุกดุ๊กอ่ะทัดฉက်ไปนี่ซ้อนน่ะเลยอ่ะ2ใบตานี่บาขวานไล่ตา3ม้วยไปถั่วကျေတော့ကစီဘုန်းနဲ့တူရတဲ့တွက်တီကိုရတယ်တမန်ယူရလို့ရတယ်သူ့ဇာလေးအဆုံးထက်ပြီတမီးကတင်းင်းစီးစားရစေတဘူးလက်ဆောင်ထက်ရတာအမောက်အဲ့ပေါင်းချာလေးပြပါလားအောက်မှာရင်းနေတင်းင်းစီးစားရစေလက်ဆောင်ဆရာပေးလိုက်ဆရာပေးလိုက်ဆရာအောက်မှာတင်းင်းစီးစားရစေလက်ဆောင်လို့ရေးပြပါလို့နော်အမကားကားတွေပါအမရေးပြထားတယ်လို့အဲ့တိုင်းနော်ငွေသိမ်းလာတယ်လို့ရတယ်လို့နော်ငွေပေးလိုက်မယ်လို့ဒါကြတော့ဟိုက22ရက်ခုနှစ်လငပုတ်ချောင်းမီးရဲ့စီစံငပုတ်ချောင်းတထုတ်ထုတ်ပါတပွဲစိတ်မွားတပွဲစိတ်နဲ့တပွဲအဲ့တော့မှာမယ်ဆို၄နှစ်တစ်ဆယ်8219456 33နှစ်ကိုဆက်သွယ်ပြီးမှာလို့ရတယ်ငကြီးကြော်နဲ့ထပ်ထွက်လာအောင်ပဲမလို့မကြော်ရသေးခုကြော်မှာနည်းနည်းဒီစွန်းကြိုင်ရဲ့အော်ဒါအရေးကြီးနေလို့ငကြီးကြော်နဲ့ထပ်ထွက်လာမယ်ငငင်းထပ်ထွက်လာမယ်နောက်တစ်ခါကျတော့ငငင်းရမယ်ငကြီးကြော်နဲ့ထပ်ရမယ်မမလို့ဒီနေ့ချင်းဟင်းလက်ဆောင်ပေါ့နော်ညံ့လို့ချင်းတဲ့လူကတော့ပွဲရင်နဲ့ရောင်းပေးမယ်အဲ့မမ်မီကစားမအောင်မမ်မီလက်ဆောင်ပေးရတယ်ကုန်မလားမသိဘူးအဲ့တော့မမ်မီကြည့်ချက်မယ်ကြက်သားဟင်းရမယ်စိတ်သားကတော့မမ်မီတို့အလစ်တက်လေးပဲရတော့မယ်နောက်ထပ်တပွဲလောက်ပဲရတော့မယ်ပြီးတော့ငါးငပိချက်ရမယ်မမ်မီတို့ဒီနေ့ရမယ်ဟင်းနေစုံနေစိတ်သားနှက်ရမယ်ညံလေးអော်လာမှာပဲပါကုန်တော့မယ်စိတ်သားနှက်ကတပွဲလောက်ပဲစံတော့လေပြီးတဲ့ခါကျတော့မမ်မီတို့ပြီးတော့ဟိုကကက်ကတိအတီးရွက်စုံကြော်ရမယ်ဒီမှာမမ်မီတစ်ခါလဲကြားလိုက်မယ်ဇာတ်ကပြောနေဟိုမမြင်ရမှာတော့တော့ကက်ကတိပဇွန်ကတော့မှားတဲ့អော်လာရှင်ထားချက်မယ်နော်ပြီးတော့ငငင်းထက်ရမယ်ဒီနေ့ချစ်တဲ့အန်ဒီတယောက်ကမမီဟင်းလေးတွေဒါကြက်သားဟင်းရအောင်မယ်ကြက်သားဟင်းနဲ့နောက်ထပ်ရအောင်မယ်အများကြီးချက်ပေးထားတယ်။တော့ငါးငပိချက်ရမယ်နော်။ဒါမှဟိုပါတင်းင်းခွက်လေးရောထည့်ပေးတယ်တမီဆရာတော်ကြီးအတွက်။နော်အဲထည့်ပေးတယ်လေ။အဲ့ဒါရမယ်ပြီးတော့တမီဟိုဟာပြပေးရင်စိတ်သားပြစိတ်သားကတော့တပွဲတော့ပဲရအောင်ပြအောင်ပြီးတော့ပဇွန်တုံးရမယ်ပဇွန်တုံးကတော့ဟိုမှာဖွားဖွားကြီးအတွက်နောက်ထပ်ကြောထက်ချက်မယ်လို့ရင်။တော့ငကြီးကြော်နှိုင်းရမယ်လို့ငါတလဲလို့စားခြင်းနဲ့လို့ရှိရင်ပြောပါစားမယ်ဆိုရင်မင်းတို့ကြော်ပေးမယ်ငါတလဲလို့ရတယ်ဒီနေ့တော်တော်ကောင်းတယ်ငါတလဲလို့စိတ်သားကနောက်ထပ်အလစ်တဲလေးပဲရအောင်မယ်နော်တပွဲတော့ပဲရအောင်မယ်။အဲ့တော့ဒီနေ့လက်ဆောင်ကချမောင်ဟင်းနော်ညဉ့်ညသမားလိုချင်ရောင်းပြမယ်ချမောင်ဟင်းနော်ချမောင်ဟင်းကိုရှယ်ချက်ထားတာချမောင်လေးကိုအခုချိန်မှာမမီးအချင်းဆက်တွေမထည့်ထားဘူးအငရုပ်သီးတွေပါလေလုံးဝမထည့်ထားဘူးနော်ငရုပ်သီးစိမ့်တွေပါထည့်မချက်ထားဘူးတဘာဝချိုချိုလေးပဲချက်ပေးထားတယ်နော်လူကြီးတွေ
ว่าพี่มาจ้าวไม่ได้ละบางทีพี่มาจ้าวไอ้ยังก็ยูใส่ท่าเลยบางทีสอดีเช่นจะมาเจ้าว่าเนี่ยนะจ้าวเนาะท่าลี่กงโนบีท่าเลยแต่ละสักสักลีเนาะมาเองถ้าจะแม่งเงินเช่นแม่งเงินเราไม่พี่มันดีเช่นแม่งจีจอนในจอนเนาะมาเงินจีจอนในจอนเนาะจีจอนนั่งกูมันไม่ใช่เงินจีจอนนั่งกูมาจ้าวได้กูมาจ้าวเนี่ยเรามาเมื่อสุลินี่จะใส่ไอ้ตัวนั้นไอ้ที่ห้าเจ็ดชาวต้นต้นนี่กูเสด็จไปมาไปบ้างทีนี้สอสอมาไปบ้างมันมีสอสอทั้งเนี่ยเนาะสอสอทั้งเนาะสอลายแม่ลูกที่ที่นั่นมาชิลุชินลายลูกยาเนาะอารมณ์จะตามมาสิทีนี้จะใส่ไอ้ตัวนั้นไอ้ที่ห้าเจ็ดชาวต้นต้นนี่กูมาลูกยาเนาะเสด็จไปมาไปเนาะมันมีอะไรปูไปเมย์เนาะมันมีกูกล้าดิหน้าดิไอ้พวกอะแล้วจะไปยังตู้วันหน้าตู้วันหน้าแบบใครปีไหนแบบขนาดนี้ตู้วันหน้าด้านลายอยู่มั้งเส้นมาไล่ฮันดาวรีแล้วดาวกว่าหัวตู้วันหน้าแบบมาปีไหนตรงไหนถึงยังที่จะพูดเนี่ยใส่ด้านไหนตัวตมีชั่วโมงนี้ตัวเราชั่วโมงนี้เล่นเล่นสองปีบ้างตมีตู้วันหน้าเนี่ยดีกว่าแล้วจะเต้นปีไหนตรงไหนเล่นสายใส่ตาพ่อที่เด็กกันมาสรอมันเนี่ยใส่ปูวาเยอะนู้นเนี่ยเราเลยนะใส่ตาอนุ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 วาใส่ตานุนุนี่ใจเด็ดเลยอะก็ตีเลยจะทาริบะเทปเลยละสาวได้แต่เงี้ยที่จะบูเลยอืมโน้ตเงี้ยที่มันมีวัดอุศิกาอะไรตมีอยู่นักคุโรมันมีวัดอุศิกาอะไรเช้ามาเฮ้ยนี่ตรงตมีละสาวอะไรมองนับเดียวอะไรปีวายอะไรอะไรชาบีเลยท่านนับเดียวแล้วสอตัวหน้าสอแล้วจะจะเทปไปเลยตมีเลสังนี่จะพูดเจ็บไหมตมีว่าเราสิกากะหายเนี่ยที่นี่มีซอยใหญ่เนาะตมีเขาเดินแอนนี่ที่นี่เนาะที่นี่ซอยใหญ่ว่ะเลยจีนุกเนี่ยตีจีเนี่ยตีชาลีมีจีเนี่ยตัวลิ้นจะเสียไอ้ทุกวันไหนเอาลงลิ้นเดียบไปเลยสิด้วยอะไรลิ้นเดียบมันมีดูความลิ้นแต่เงี้ยที่ใช่จริงไอ้ยังกองตัวมันมีดูรถเองลงใจนี่จ้าละเว้ยเจ้ามาเนี่ยยิ่งยอดตีชาลูกพิทาเลยเนาะชิ้นยังไม่น่าอู้กงลงเนาะจะพูดเชี่ยวชาญอะไรเนี่ยเนาะเนาะแอนิมอลลี่พ่อโมยเนี่ยไล่ลาเจนนะแอนิมอลลี่สุดดาวเบลน้องจันตุ๊ตุ๊ตียาวอาเทพีไรต่อเนาะนะพี่มาเจนนะหัวลงไรต่อเนาะฟงสันมาอยู่บีบ้านเนาะมาพวกเจ้าเนี่ยเส้นหม้อเนี่ยเส้นเนี่ยมวยงั้นเนี่ยลายอยู่มาละพวกชอบจะทุกๆปีเนาะติงตัวมาซาวเนาะตีชาลูกไปไหนซาวไม่ซาวตีชาลูกได้เลยไหมทีนี้ที่ไซส์นี่จะพูดเท่าไหร่ไม่มีเลสซาวไอ้เดี๋ยวมันไม่มีเลสเสียเพราะชาปีละเสียเสียเสียลูกทีนี้ที่ทีนี้ที่ไซส์นี่เลสซาวมันยี่ปีบาทลูกเนาะคงกระเดือสกัวเลยวาดนาดูแลแต่หน้าวาดนาปลาได้ดูสุดปีได้ซาวยากยากคนนั้นถูกเลยตัวมาถูกต้องถูกเหรอไอ้ต้องถูกปีไหนอ่ะตัวฉันต้องอยู่ได้เอามาผู้ยาวนี่ตะมีอ่ะน้องมาเสร็จดอกตาชะไปได้ดอกกูเสียเอาไปเลยเสียชะแม่เนี่ยดูดิเดี๋ยวเสียรู้ไอ้เนี่ยมาทีนี้นี่ซ้ายเองไอ้ตัวกูอ่ะปฐมเตียกูแล้วได้ตะคู่ลามั้ยรู้ตุวนะคนนี้แหละตะคายได้ด้อยไปเลยชิ้นไปไปไว้ล่ะแล้วมันมีไลน์นี้ไปเลยต่อมั้ยเนาะอารมณ์ไม่ตะตา